Technology ရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှာတော့ပရိသတ်တွေအတွက်ကဏ္ဍဖောက်အပင်ကနေရရှိတဲ့အကျိုးကျေးဇူးတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်။ကဏ္ဍဖောက်အပင်တွေဟာရေထဲမှာအလေးကျပေါက်တဲ့အပင်ငယ်မျိုးဖြစ်ပါတယ်။ကဏ္ဍဖောက်အပင်ရဲ့ပုံစံကတော့ကစုံရွက်အပင်နဲ့ခက်ဆက်ဆန်းတူပါတယ်။အယိုးပွားပွားအရွက်ချွတ်ချွတ်ပုံသဏ္ဍာန်ရှိပါတယ်။ကဏ္ဍဖောက်အပင်တွေကိုဒီကနေ့ခေတ်မှာရောင်းချသူမရှိသလောက်ကိုနည်းပါလာပြီးဖြစ်ပါတယ်။ဟိုရခိုင်ကတော့ကဏ္ဍဖောက်အပင်တွေကိုလူတော်များများမြင်ဘူးတွေ့ဘူးစားသုံးမှုကြပေမဲ့ဒီနေ့မြန်မာခေတ်မှာတော့ကဏ္ဍဖောက်အပင်တွေကိုဈေးကွက်ထဲမှာရောင်းချမှုမရှိသလောက်နှဲပါလာတာကြောင့်လူတော်များများမမြင်ဘူးကြတော့ပါဘူးကဏ္ဍဖောက်အပင်တွေဟာဆိုရင်အစိမ်းရောင်မျိုးနဲ့အပင်တစ်မျိုးဖြစ်ပြီးမက်ဂနီဆီယမ်ဓာတ်ပေါင်းများစွာပါဝင်နေရလဲဖြစ်ပါတယ်ကဏ္ဍဖောက်အပင်ရဲ့အရသာဟာဆိုရင်တော့အေးပြီးတော့ခါတသက်အရသာရှိပါတယ်ကဏ္ဍဖောက်အပင်ကိုဘယ်လိုစားသုံးရသလဲဆိုရင်တော့ပြုတ်တို့ခြင်းကြောစားခြင်းနဲ့တောက်စားပါကလည်းနူးညံ့ပြီးတော့စားကောင်းစေုံသာမကအရင်ဟင်းအဖြစ်လည်းအသုံးပြုလို့ရပါတယ်။ဒီလိုကဏ္ဍဖောက်အပင်တွေကိုစိုက်နေတတ်သူအနေနဲ့ကတော့အစိမ့်နဲ့စားသုံးလို့ရပါသေးတယ်ရှင်။ဒီလိုမျိုးကဏ္ဍဖောက်အပင်တွေကသဘာဝအလျောက်ပေါက်တဲ့အော်ဂန်နစ်အပင်ဖြစ်နေတာကြောင့်လူတွေကအနေရပြုတ်နိုင်တဲ့ပိုးသတ်ဆေး၊ပေါင်းသတ်ဆေး၊ဓာတုဆေးဝါးတွေကင်းပြီးတော့လူရဲ့ခန္ဓာကိုယ်အတွက်များစွာအကျိုးပြုပါတယ်။ကဏ္ဍဖောက်ဟာဒီကနေ့မြန်မာခေတ်ရဲ့လူတွေကိုများစွာဒုက္ခပေးနေတဲ့ကင်ဆာရောဂါဖြစ်ပွားမှုကိုထိန်းချုပ်ပေးပါတယ်။ကင်ဆာဆဲတွေပြန့်နှံ့မှုကိုတိုက်ချုပ်နိုင်တဲ့အစွမ်းတွေလည်းရှိနေပါသေးတယ်။ဒါအပြင်ခန္ဓာကိုယ်ရဲ့အဆိပ်အတောက်တွေကိုပြေစေပြီးလူတွေအတွက်များစွာအကျိုးပြုပါတယ်ရှင်။ကဏ္ဍဖောက်အပင်တွေမှာဗီတာမင် C ဓာတ်ပါဝင်နေတာကြောင့်ကိုယ်ခန္ဓာကိုကောင်းမွန်စေပြီးပြင်ပကနေဝင်ရောက်လာမယ့်ရောဂါတွေကိုတိုက်ထုတ်နိုင်ပြီးမကြာခဏဖျားနာခြင်း၊အအေးမိခြင်းတွေကနေလည်းကာကွယ်ပေးပါတယ်။ကဏ္ဍဖောက်ဟာဆိုရင်အမြင့်တက်လဲပါဝင်နေတာကြောင့်အစာအိမ်ဥလန်းကြောင့်အတွက်ကောင်းမွန်စေရုံသာမကဝမ်းချုပ်ခြင်းအတွင်းလေကောင်းအပြင်လေကောင်းယောဂတွေအတွက်လဲစားသုံးပေးသင့်ပါတယ်။ဒါပြင်ပိုတက်ဆီယမ်ဓာတ်ပါဝင်နေပြီးနှလုံးသွေးလည်ပတ်မှုကိုကောင်းစေကောင်းနှလုံးယောဂတွေမှာဖြစ်တတ်တဲ့မောခြင်းအသက်ရှူမဝခြင်းတို့အတွက်လဲစားသုံးလို့ရပါတယ်။ကဏ္ဍဖောက်အပင်မှာဆိုရင်တော့ဗီတာမင် B အုပ်စုလဲပါဝင်နေတာကြောင့်ကျန်းမာသန့်စွမ်းစေပါတယ်။ဒါပြင်ကဏ္ဍဖောက်အပင်တွေမှာတန်တက်တွေပြေပြေဝဝပါဝင်နေတာကြောင့်သွေးအားနည်းရောဂါဖြစ်ပွားမှုကိုလည်းကာကွယ်နိုင်ပါသေးတယ်ရှင်။သွေးအားနည်းခြင်းကြောင့်ဖြစ်တတ်တဲ့မူးခြင်း၊ဖြူပတ်ဖြူရောဖြစ်ခြင်း၊အားနည်းခြင်းတွေအတွက်လည်းကဏ္ဍဖောက်အရွက်လေးကိုတုပ်စားသင့်ပါတယ်နော်။ဒါအပြင်ကယ်ဆီယမ်ဓာတ်တွေလည်းပါဝင်နေတာကြောင့်အယိုးနဲ့သွားတွေကိုကျန်းမာစေပြီးအဆင့်မြင့်တွေနာကျင်ခြင်း၊အယိုးပွင့်ရောဂါနဲ့ယိုးရင်းချစ်စီအားနည်းတဲ့ရောဂါရှိသူတွေလည်းစားသုံးသင့်ပါတယ်။အဲ့ဒါအပြင်ကဏ္ဍဖောက်ကိုစားသုံးခြင်းကြောင့်အမျိုးသားတွေမှာဖြစ်တတ်တဲ့ဒူလာယောဂပန်းသေးပန်းညိုယောဂတွေအတွက်လည်းစားသုံးသင့်ပါတယ်။ကြွက်သားတွေရောင်ရမ်းခြင်း၊ကြွက်သားတွေနာကျင်ခြင်း၊ခြေလက်တွေထုတ်ကျင်ခြင်း၊ခြေလက်တွေညောင်းညကိုက်ခဲနေခြင်း၊ခြေထောက်အတွင်သွေးကြောများထုတ်နေခြင်းတို့အတွက်လည်းကဏ္ဍဖောက်ပြုတ်ရည်ကိုတောက်သုံးသင့်ပါတယ်။ကဏ္ဍဖောက်ကိုစားသုံးခြင်းဖြင့် C1 သွေးလေညှိညွတ်ပြီးသွေးတိုးခြင်းကိုလည်းကာကွယ်ပေးပါတယ်။ဒါအပြင်စီးကြိုယောဂရှိသူတွေစားသုံးခြင်းအဖြစ်လည်းသွေးရင်းတကြားဓာတ်ကိုထိမ့်မိပေးပြီးစီးကြိုယောဂကိုလည်းတက်တာစေပါတယ်။ကဏ္ဍဖောက်အပင်တွေမှာဗီတာမင် A ပါဝင်နေတာကြောင့်မျက်စိအတွက်လည်းများစွာအထောက်အကူပြုပါတယ်။အမြင်အာရုံကိုကောင်းစေခြင်း၊အရွယ်မတိုင်ခင်မျက်စိမုန်ခြင်းကနေကင်းဝေးပြီးမျက်ကြည်လွှာကိုလည်းအားကောင်းစေပါတယ်။ဒါ့အပြင်ကဏ္ဍဖောက်ကကြောက်ကက်ယောဂအတွက်များစွာအထောက်အကူပြုပါတယ်။ကြောက်ကက်ယောဂကြောင့်ခြေလက်တွေဖောရောင်ခြင်း၊အရေပြားမှာအနာတွေထွက်ခြင်း၊သွေးမတန့်ခြင်းကြောင့်အရေပြားမှာအနာတွေထွက်လာပါကကဏ္ဍဖောက်ကိုထမြန်နဲ့ပြုတ်ပြီးသုံးဝက်တစ်ခွက်တင်ကျိုတော့ပါကခန္ဓာကိုယ်အတွင်းမှာရှိတဲ့မလိုအပ်တဲ့အရေတွေကိုဆီးအဖြစ်ဆွတ်ထုတ်ပြီးတော့ဆီးကိုလည်းရှင်စေပြီးသွေးသားတွေကိုတန့်စင်စေပါတယ်။ဆီးကြောက်တဲ့ခြင်း၊ဆီးကျင်ခြင်း၊ဆီးတစက်တစက်ကျခြင်းတွေအတွက်ကဏ္ဍဖောက်အပင်ကိုပြုတ်ပြီးတောက်သုံးလို့လည်းရပါတယ်။ဒီလိုလူတွေအတွက်များစွာအကျိုးပြုနေတဲ့ကဏ္ဍဖောက်ဟာဆိုရင်တော့သွေးတွင်းအဆီတွေကိုလည်းကျစေတာကြောင့်ကိုယ်အလေးချိန်ထိမ့်သိမ့်နေတဲ့သူတွေ၊ပိန်ချင်သူတွေအနေနဲ့လည်းစားသုံးလို့ရပါတယ်ရှင်။ခန္ဓာကိုယ်အတွင်းမှာအပူအောင်ပြီးတော့ခါကိုက်ခါနာညောင်းညာကိုက်ခဲတတ်သူတွေအထိုင်များသူတွေဆက်ချုပ်သူတွေကားမောင်းသူတွေအနေနဲ့လည်းကဏ္ဍဖောက်ကိုမကြခဏတုတ်စားပြုတ်စားတာတို့စားသုံးသင့်ပါတယ်နော်။ဒါပေမဲ့ကဏ္ဍဖောက်ကိုဘလို့လူတွေမှမစားသုံးသင့်ဘူးလဲဆိုရင်တော့နာတာရှည်ယောဂအခန်းရှိသူတွေနဲ့ကိုဝင်ဆောင်တွေမှာတော့အလုံးအကျုံမစားသုံးသင့်ပါဘူးရှင်။ကဲအခုလောက်ဆိုရင်တော့ကဏ္ဍဖောက်ရဲ့အသုံးဝင်ပုံတွေကိုအတန်အသင့်သိရှိလောက်ပြီလို့ထင်ပါတယ်ရှင်။အဆုံးထိကြည့်ရှုနားဆင်ပေးတဲ့အတွက်လည်းပရိသတ်ကြီးကိုကျေးဇူးအများကြီးတင်ပါတယ်။မြန်မာတို့ရဲ့ Head Knowledge Channel ကနေပရိသတ်ကြီးအတွက်ကျမ်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတတွေကိုဝေမျှပေးသွားအောင်မှာပရိသတ်ကြီးကနားဆင်အားပေးကြပါအောင်နော်။နားဆင်အားပေးခဲ့ကြတဲ့ပရိသတ်တို့တွေနဲ့စိတ်ချမ်းသာခြင်း၊ကိုယ်ကြီးကျန်းမာခြင်းတို့နဲ့ပြည့်စုံနိုင်ကြပါစေရှင်။